အနီနီနဲ့တူတဲ့တပုတ်ကကြေးကျွန်းကြေးကျွန်းမှာတော့နီနီဖလိုတိုင်းဆိုထားတာนี่นี่โหရှင်နိုင်ရှင်နိုင်တာမဟုတ်ဘူးငွေစင်းကလုံးဝမရှင်နိုင်ခဲ့ဘူးအဲ့မှာ flow တူသွားတာအတန်ကြီးကလည်းတခြားစီငွေစင်းကမာတယ်နီနီနဲ့ဒုပဆိုတဲ့အဲ့ဒါကဟိုးအရင်ကတည်းကငွေစင်းကိုပြောကြအဓိကတူနေတာရုပ်ငွေစင်းနီနီကိုဒုပပြီးတော့နီနီတို့ဒီခိုးပြီးတော့အဲ့လိုလုံနေရလို့တော့မဟုတ်ပါဘူးလို့ကိုလမ်းကြောင်းလေးနဲ့ကိုသွားနေတာပုံနေရတာဗောတစ်ချိန်လုံးအိမ်ကမိသားစုတွေကိုလည်းပုံရတယ်ဂျင်မာဆိုလဲပုံရတယ်တွေ့ရလူတိုင်းကဟော့ပေါ်ဟော့ပေါ်လို့ခေါ်လဲမသိကြအောင်ဆောင်ရတယ်အေးကငယ်ဆုံးအသေးသေးလေးတောင်မှတီတီဟော့ပေါ်တီတီဟော့ပေါ်လုပ်နေတယ်အဲ့တော့မရှင်ကသူတို့သိတယ်ဆိုတော့မအောင်မြင်ဘူးပေါ့နော်ရုပ်ဒီနဲ့လိန်ရတာပေါ့ဒါပေမဲ့ငွေစင်းဟိုလိုလိန်တာတော့ပေါ့မသိဘူးပဲပြောလိုက်တာမသိဘူးမသိဘူးတကယ်လည်းမသိဘူးလေမျက်နှာဖုံးကြီးဆွထားတာလေဒီစီဇန်မှာပါဝင်ပြခဲ့ပုံကတော့မမီးပေါ့နော်ငွေစင်းရဲ့ဒီဩဂရမမီးကငွေစင်းကိုဒီမြေနဲ့အပေးပါတယ်မမီးကဟိုတကာပါဆောင်းလေးတွေဆိုပြတယ်အင်္ဂလိပ်ချင်းတွေပါရဲ့အဲ့လိုမျိုးတွေဆိုတာများတော့ဒီစီဇန်လေးမှာသူထည့်ပေးမယ်ဆိုပြီးတော့သူကလေးတွေထဲမှာလည်းကိုကအရင်ကြီးအတက်သိမ့်မဖြစ်နေလို့မမအဲ့လိုထည့်ပေးရထင်တာပဲအဲ့လိုဒီကဲနာမည်ကြီးရဲ့ဆယ်လီရေချားထဲမှာပြန်ပြီးတော့ remind လေးဖြစ်သွားအောင်ဖိတ်ခေါ်ပေးတဲ့သဘောနေမှာပေါ့နော်ငွေစင်းလည်းစူးစမ်းနေတာကိုအမှသိတဲ့အတွက်အဲ့လိုမျိုးနဲ့ကန်းလန်းလာတဲ့အချိန်မှာပျော်သွားတာပေါ့။ဘာရုပ်ပဲလောက်ရလောက်ရငွေစင်းကိုဒီမှာစီစဉ်ဒူးမှာပါပေးပါဆိုတော့ကိုကမျက်နှာဖုံးအောက်ကအယုတ်တွေကြောင်းသိရလေ။အဲ့ဆိုတော့အရင်စီစဉ်ကိုလည်းကြည့်ထားတော့အားကြခဲ့ရဆိုတော့တခါတည်းကိုတန်းပြီးတော့ပါမယ်ဆိုပြီးတော့ပါရတော့တာပေါ့။မသိရလား။လေစိတ်မှာတွေ့ရမမမီး။ဘယ်လေစိတ်မှာ?အီသီရိုးဘီယာလေ။ဘယ်တော့ကအခုဒီကြားတယ်။ချင်းပြွားချင်းပြွား။အမှန်ဆုံးပဲပေးခဲ့တာပါငွေစင်းအဲ့ထဲမှာမလိန်ခဲ့ဘူး။ပြောငွေစင်ငွေစင်ကိုငွေစင်နီနီလို့လည်းမပြောခဲ့ဘူးနမဲလေးလုံးလားပါရမပြောဘူးနှလုံးလည်းမပြောငွေစင်ရှောက်ပြီးတော့ပြီးတော့ဒီမှာပေးထားတဲ့ဟင်စင်ကယောဂဆော့တယ်ဝိတ်ချခဲ့တယ်ဒါတွေကလည်းအမှန်ပဲလीနော်အဲ့ဒါကြီးအမှန်ပေးခဲ့တာအကုန်လုံးအဲ့နီနီနဲ့တူတဲ့တပုတ်ကကြေးကျွန်းမှာတော့နီနီဖလိုတိုင်းဆိုထားတာအဲ့လိုဆိုမှပဲအဆင်ပြေမယ်ဆိုတော့အဲ့လိုဆိုတာအကုန်လုံးကလည်းဒါတကယ်တော့ဟိုနီနီကိုရှင်နိုင်တာမဟုတ်ဘူးငွေစင်းကလုံးဝမရှင်နိုင်ခဲ့ဘူးအဲ့မှာ flow တူသွားတာအတန်ကြီးကလည်းတခြားစီငွေစင်းကမာတယ်ဟိုဘယ်တန်ပိုများရင်နီနီကကြချိုးပြီးတော့ high မှာသူကရောက်နေတာတကယ်တော့မတူဘူးဟို flow တွေအရန်တူတယ်အဖြတ်တောက်တွေကသူ့တိုင်းကိုအစွဲငင်တွေကိုကသူ့ခိုးပြီးတော့ဆိုခဲ့တာပေါ့အဲ့တခြင်းမှာတော့အာဒီတခြင်းလေးကတော့ဒီလိုဆိုမှဖြစ်မယ်ဆိုပြီးတော့တွင်းရတယ်ဆဆချင်းငွေစင်းစသွင်းတော့ကအတန်မမာကြီးနဲ့ဒါမှမဟုတ်တခြင်းပြတ်သွားမှလေးအဲ့တိုင်းဆိုရင်တခြင်းရဲ့တပုတ်ရဲ့တန်ဖိုးရှိတယ်ဆိုတော့အဲ့ဒါကြောင့်မို့လို့ပါအဲ့လိုပုံစံတိုင်းဆိုခဲ့တာပါအဲ့မဲ့ reply တဲ့ညလည်းလုံးမရတော့ဟုတ်တယ်ဟုတ်တယ်ဒါမှမဟုတ်တို့ကနီနီဆိုတဲ့နေရာမှာတော့ဇဝေဇဝါဖြစ်တယ်တကယ် rap ဆိုတဲ့အချိန်မှာတို့စဉ်းစားပြီဒီတန်ကတော့ဘလို့မှနီနီကတော့မဖြစ်နိုင်တော့ဘူးဆိုတော့တကယ်နီနီပြိသက်စစ်တွေကတိတယ်ဘာလို့ဆိုတော့ရှင်းမမရှင်းနိုင်တာတခြားစီလေနီနီနဲ့တူပါဆိုတဲ့အဲ့ဒါဟိုးအရင်ကတည်းကငွေစင်းကိုပြောကြအဓိကတူနေတာရုပ်မျက်နှာတွေကလည်းစင်တာပေါ့နော်အဲ့လိုမျက်နှာပေါက်တွေစင်တာအပြင်မှာဒီတိုင်းသွားနေတော့တချင်းမဆိုနေတော့မာနီနီကအရန်တူတယ်ဘာညာပြောဆိုအဲ့ဒါကတော့အရင်ကတည်းကယိုးနေပြီဒါပေမဲ့ငွေစင်းနီနီကိုတူပါပြီးတော့နီနီတို့ဒီခိုးပြီးတော့အဲ့လိုလုံနေရလို့တော့မဟုတ်ပါဘူးလို့ကိုလမ်းကြောင်းလေးနဲ့ကိုသွားနေတာကိုကကိုလည်းစူးစမ်းနေတယ်ဒါပေမဲ့ဆိုပုံဆိုပေါ့အဖြတ်တောက်တွေတူတဲ့အချိန်မှာနီနီလိုပဲခံစားရတယ်နီလိုပဲဆိုမကြော်နိုင်ဘူးလေသူကနိုင်ငံကျော်ဆိုတော့ဖြစ်နေတော့သူကအရင်နာမည်ကြီးရခါကျသူ့ကိုမကြော်နိုင်တော့သူ့ကိုပဲလူတွေကပို့ပြီးတော့အားပေးကြသူကတကယ်ကိုနာမည်ကြီးတဲ့တေးသန့်ရှင်တယောက်ဆိုတော့သူ့ကိုမကြော်နိုင်တဲ့ခါကျတော့ကိုယ်ကိုအဲ့လိုမျိုးပေါ့ခိုးတယ်ဆိုပြီးတော့ပြောကြပါပေါ့ဒါပေမဲ့ငွေစင်းကိုကြီးလိုက်ပါလို့ငွေစင်းဖန်တီးထားတဲ့တကယ်ဒီတချင်းတဲ့ album ရောအခုနောက်ထွက်တဲ့ single song တွေမှာလည်းနီနီကိုကူထားမှာရှိပါဘူးငွေစင်းရဲ့ပြိသက်စစ်တွေကတော့သိကြပါတယ်ဒါပေမဲ့ပြိသက်စစ်ကလည်းအရန်ကိုလူနည်းစုဖြစ်နေတော့ဒီလိုပဲပေါ့ပြောကြတယ်ဒါပေမဲ့ပြောတဲ့နေရာမှာလည်းအဲ့ဒါတွေအားလုံးကငွေစင်းရဲ့လိုအပ်ချက်တွေဖြစ်တဲ့အတွက်အားလုံးလည်းငွေစင်းကလက်ခံပါတယ်။ဩငါ့ကိုဒီလိုပြောတယ်ဆိုတော့ဒီတစ်ပုတ်မှနီနီနဲ့တူသွားတယ်ဆိုရင်နောက်တစ်ပုတ်ကျရင်တော့ငွေစင်းလိုင်းဖြစ်ဖို့ကြိုးစားရမှာပေါ့။အခုချိန်ထိတော့ငွေစင်းလိုင်းဖြစ်ဖို့ကြိုးစားနေရတော့မှာပဲဟုတ်။မသိဘူးဆိုတာလည်းအပြစ်မဟုတ်ဘူး။ကိုတိုင်ကလည်းတိအောင်မနေခဲ့ပြီးတော့ popular လည်းအရင်မဖြစ်ချင်ဘူး။
ကိုကတချင်းနဲ့ပဲကိုရဲ့ဒီမှာတချင်းတစ်ပုတ်ထုတ်တယ်အဲ့တချင်းကိုအားပေးတယ်အဲ့လိုပုံစံနဲ့ပဲသွားကျင်ခဲ့တာအပြင်မှာလည်းငွေစင်းကဒီပုံစံပဲတချင်းဆိုလည်းငွေစင်းဒီပုံစံပဲဆိုတော့သူတို့မသိကြရလဲအပြစ်မဟုတ်ဘူးဒါပေမဲ့မကြီးတဲ့ခါကျတော့အဲ့လိုသူတို့ထင်တာကတော့အရန် hit ဖြစ်တဲ့လူတွေကိုထည့်ထားမယ်လို့သူတို့ထင်တာပေါ့နော်ပြီးတော့ဒီဆိုရတဲ့တချင်းတွေမှာလည်းကိုရဲ့ character နဲ့ကိုရဲ့အပန်တဲ့ဟာလေးတွေနဲ့ထပ်တူဖြစ်သွားတဲ့အချိန်မှာသူတို့ကငွေစင်းလိုင်းရတလောက်ထိမစိုးနိုင်တော့ပါဘူးလို့သူတို့ထင်တာပေါ့ဆိုတော့တချို့တွေကျတော့ငွေစင်းတချင်းတွေကိုနားမထောင်ဘူးတချို့ကျတချင်းနားထောင်ဘူးလူကိုမသိဘူးအဲ့လိုမျိုးဆိုတော့သူတို့အမှန်းကြတာပေါ့တကယ်တော်တယ်ဘာဖြစ် comment တွေလည်းအကောင့်တွေရရလဲပါမယ်ကိုထွန်းတို့ဟိုပေးတဲ့ comment တွေပေါ်မှာလည်းလူတွေကမူတည်ပြီးတော့အဲ့ဒါကြောင့်မို့လို့ငွေစင်းကိုလုံးဝမထင်ထားတဲ့အချိန်မှာဘာသူလည်းမသိဘူးဆိုတော့အခုသိသွားပြီပေါ့ပြီးတော့ငွေစင်းအမြဲတမ်းစပင်ရှေ့ပဲနေကြရတယ်ပြီးတော့တိုင်ပွဲတုန်းကလည်းအရန်ဝှထားတာအဲ့အချိန်တွေကလည်းရှိရအဲ့ဆိုတော့တော်တော်များများမသိကြတော့အခုဒီလိုစပင်လက်တူသွားတယ် weight လည်းချလိုက်တော့တော်တော်များများမမတ်မိကြတာအဓိကအဲ့ဒါပဲစူတောင်းပါတယ်ဘာလို့ဆိုတော့သိစေချင်တယ်လေသူတို့မှန်းတာမှန်တော့လေကိုလည်းဝမ်းသာပါတယ်သူတို့လည်းပြောကိုလည်းပြောပေါ့အဲ့တော့ကို့တိတယ်ဆိုကြတဲ့ကဩငါ့ကိုတိသွားပြီဆိုတော့ပြောရတာပေါ့ဘယ်သူမှမသိပဲနဲ့အဲ့လိုဦးကြောင်ကြောင်ကြီးနဲ့ဖြစ်နေမယ်ဆိုရင်မကောင်ဒါပေမဲ့မဆာလေးနဲ့ဦးငယ်မသိရလဲအပြစ်မဟုတ်ဘူးလေသူတို့ကကို့ဒီ line တွေကလည်းမဟုတ်ကို့ line တွေကကိုတော့ငွေစင်းကိုခုနပြောသလိုငွေစင်းအတက်မဖြစ်ဘူး popular မဖြစ်တဲ့လူဆိုတော့နာမည်လည်းမကြီးတော့တိတ်မသိကြဘူးလေအဲ့ဒါဦးငယ်တို့မသိရလဲဒါအပြစ်မဟုတ်ဘူးတကယ်တော့မနေခဲ့ခြင်းဘူး final ထိပါခြင်းအဲ့နဘုံလေးပြန်ဆွတ်ပေးကြပါထပ်ဆိုခြင်းသေးတယ်ပြောစရာကောင်းလို့ဆိုခြင်းသေးတယ်မရီဘက်ကာနဲ့ကပူစုနဲ့တော့ခံမှန်းထားတာပဲမရီဘက်ကာကိုတော့ဘလို့မှလိန်လို့မရဘူးပထမဆုံး group စောင်းမှာတော့ငွေစင်းကမရီဘက်ကာလို့ထင်တာပဲနောက်ထပ်တကြအတန်းကြီးပြောင်းသွားပြီလေပထမဆုံးတပုတ်ကလေးကဒါ original ပဲအဲ့ဒါမှာတော့မဖြတ်ထားဘူးအဲ့မှာတော့မရီဘက်ကာထင်တာထင်တာပဲနော်ဟုတ်ရလားဟုတ်မှာပေါ့နော်အခုဒီမှာငွေစင်းကအမှန်တော့အခုဒီတချင်းတွေကဒီငွေစင်းတို့ season မှာပါတဲ့တချင်းတွေကြတော့ငွေစင်းဆိုခဲ့တဲ့တချင်းတွေအားလုံးကြတော့ဒီ season တွေကတို့ရွေးချယ်ထားပြီးသားတချင်းတွေဖြစ်တယ်ဒါပေမဲ့အဲ့ဒီချင်းနေမှာတော့သူတို့ငွေစင်းကိုမသိရလဲဖြစ်နိုင်တယ်မျိုးမျိုးဖြစ်ဆိုရတာဘောနော်ကိုပုံစံမဟုတ်ပဲနဲ့ဒါပေမဲ့အခုတကယ်မနေ့ကငွေစင်း live ဆိုသွားတဲ့တချင်းမှာတော့အဲ့ဒါငွေစင်းရဲ့ပုံစံအစ်စ်ပါလို့မသိတဲ့လူတွေကလည်းအရင်တော့မသိခဲ့ပေမဲ့အခုကိုပြိတ္တဖြစ်သွားတဲ့လူတွေလည်းအများကြီးပါပါတယ်အဲ့တော့ငွေစင်းချိန်နေပါတယ်လို့ငွေစင်းကိုအားပေးတဲ့လူထောင်လူ1800ထားပါတော့အဲ့ထဲမှာတရာပဲအားပေးနေရဆိုတော့ငွေစင်းကစူးစမ်းနေဦးမှာပါလို့အခုခွန်အားတွေလည်းရပါတယ်ငွေစင်းကငွေစင်းဆိုတာကောင်းလိုက်တာအရင်ဆိုနိုင်တာပဲအဲတချင်းပုံစံမျိုးစုံဆိုခဲ့တဲ့အချိန်မှာကောင်းတဲ့ comment တွေအများကြီးပါမကောင်းတာတစ်ခုတစ်ခုလောက်တော့ကောင်းတယ်မှမထည့်တော့ကောင်းတာတော်တော်များများပဲယူလိုက်ပါတယ်ဟုတ်